မင်္ဂလာပါခင်ဗျာ Crispy Cook Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တဲ့မီနူးလေးကတော့လုံးဝလာလဲလွယ်တယ်အရသာလဲကောင်းတယ်အာလူမာလာအာလူချက်ဆက်ကလေးပဲဖြစ်ပါတယ်ခင်ဗျာဒီမီနူးလေးမှာပါဝင်တဲ့ item လေးတွေကတော့ကျွန်တော်တို့ချက်သား15ချက်သားခန့်နောက်ကအာလူနှလုံးချက်သွန်ဒီနှလုံးချက်သွန်ဖြူ6မွာချင်းတက်တဲ့ငယူဒီကြောက်ကတော့ကိုစိတ်ကြိုက်ထည့်လို့ရပါတယ်နောက်ဥစားမာလာအနှစ်က100 gram ထုတ်ရတစ်ဝက်ဆိုတော့ကျွန်တော်50 gram သုံးပါမယ်နောက်ပဲငံမြကြီးအနောက်ပဲငံမြကြီးအကြည်တို့ဖြစ်ပါတယ်တန်ပူအမုတ်ပါမယ်နော်ကျွန်တော်ဗီဒီယိုရိုက်တဲ့ထဲမှာမပါလိုက်ပါဘူးတန်ပူအမုတ်ချက်သားနဲ့ကပ်ပြီးကြုတ်ဖို့ပါကျွန်တော်တို့ချက်သားလေးတွေကိုအတုံးလေးတွေသုံးလိုက်ပါမယ်ချက်သားချက်သားသုံးမှုကကျွန်တော်ဥစားငံပြာကြီးပဲငံမြကြီးအနောက်ကြာညုပေါ့နော်နှစ်စွန်းရယ်ပဲငံမြကြီးအကြည်နှစ်စွန်းရယ်ထည့်ပြီးတော့ကျွန်တော်နေပြီးတော့မှခဏနှက်ထားလိုက်ပါမယ်ချက်သားငုတ်ဒီကြောက်ကိုအစီထုတ်ပေးရပါမယ်ခင်ဗျချက်သွန်နေလီးပါမယ်ဂျင်းကိုလည်းကျွန်တော်ပါလှီးပြီးတော့အမြင်လေးတွေဖြစ်အောင်လှီးလိုက်ပါမယ်ချက်သွန်ပြူတပြားရိုက်ပြီးတော့မှနောက်ဆင်ပါမယ်အာလူအတုံးလေးတွေလီးပါမယ်အတုံးလေးတွေသုံးပါမယ်အတုံးလေးတွေသေးမှကျွန်တော်တို့မာလာအရသာအာလူတဲ့ဝင်ပါပါအဲကြောင့်ဒီလေးလူသုံးပါမယ်ဒါတမ်းပြီးတော့အမုတ်မှာချက်သားခုနနှက်ထားတဲ့ချက်သားမှာကပ်ပြီးဥစားလူးပြီးတော့မှကျွန်တော်တို့ကြော်ရမှာပါဒီလိုမျိုးတခါလဲနေလိုက်လို့လဲရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီတန်မူအမုတ်ကိုဘကန်တစ်ခုထဲမှာထည့်ပြီးတော့မှချက်သားဘက်ကိုအဲ့ထဲမှာနှစ်ပြီးတော့မှကြော်လဲရပါတယ်အာလူရင်ကြော်ပါမယ်အာလူအရင်ကျွတ်နေအောင်ကြော်ဖို့မလိုပါဘူးဒါမျက်နှာပြင်လေးနည်းနည်းတင်းပြီဆိုရှင်ပြန်ဆယ်ထားလိုက်ပါမယ်ပြီးချက်သားကြော်ပါမယ်ခင်ဗျ
ချက်သားလည်းရင်းကြီးကျွတ်နေအောင်ကြော်ဖို့မလိုပါဘူးနော်ခဏကြော်လိုက်ရပါမယ်စီလျှော့လိုက်ပြီးတော့မှစီနည်းနည်းနဲ့ကျွန်တော်ချင်းရဲ့ကြက်သွန်ဖြူရဲ့ကိုကြော်လိုက်ပါမယ်ချင်းရဲ့ကြက်သွန်ဖြူရဲ့ကအနံ့မွှေးလာပြီဆိုလို့ရှိရင်ကျွန်တော်ငရုတ်ဒီကြောင့်ထဲကြော်ပါမယ်ငရုတ်ဒီကြောင့်လည်းအနံ့မွှေးလာပြီးသူနည်းနည်းအယောင်လေးရဲသက်လာပြီဆိုလို့ရှိရင်ကျွန်တော်ကြက်သွန်နီထည့်ပါမယ်ကျက်သွန်နီရတဲ့ဒီအနေထားမျိုးရပြီဆိုလို့ရှိရင်ကျွန်တော်မာလာအနစ်ဥစ္စာ100 gram အထူးရဲ့တစ်ဝက်ကိုထည့်မယ်50 gram နော်ပြီးခုနကြော်ထားတဲ့အာလူးနဲ့ကြက်သားကိုထည့်ပါမယ်ကျွန်တော်2မိနစ်လောက်မွေပြီးပြီဆိုလို့ရှိရင်အနံ့လေးကလည်းအရင်မွေပြီးတက်လာပြီဆိုလို့ရှိရင်ကြက်သွန်မိတ်ထည့်ပါမယ်ကျက်သွန်မိတ်ထည့်ပြီးကျွန်တော်ခဏမွေပြီးလို့ရှိရင်ကျွန်တော်တို့မာလာအာလူးကျက်ဆက်ကလေးရပါပြီသုံးဆောင်ရပါပြီဟုတ်လားကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တဲ့ဆိုရှင် like share နဲ့ subscribe လုပ်ပြီးတောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြပါမယ် bye bye ပါ